な、デビラじゃろ、デビラ。デビで打ってくれば。出てましたから、今。ラギをなさったら、じゃあ、おなせらず。ハロー、バレーですよ。ワドラビーラウ、ヤウエノ。ルイエ、ミャソウチャンナスラ。ネバメルソウ。アジドビョヤマワノ。ルイエ、ミャソウチャンナ。ウマチャンナリ、ニューニューエモシダ。ワドウエ、ザザコンカンイサイ、メチャンナラウエ。ウォーシネコンカン。นี่แทนนี้ก้องกังอันนี้ใหญ่เลยแต่ชั้นดาเราไม่มองละไอ้ชั้นดาเนี่ยลงเราเดือดเนาะไอ้รู้เนี่ยอาณาริยาเนี่ยวิลุสเป็นชั้นดาเราเนี่ยเอาปีนารีติดตันเนี่ยวิลุสเป็นชั้นดาเราไม่มองละไอ้รู้สิวารีได้พิจเนี่ยวิลุสเลยชั้นดาเราเลยไอ้ชั้นดาเนี่ยลุชั้นดาสิအဆုံးမဟုတ်သေးဘူးလားပေါ့နော်ဥမာလိုရှေးခါကဟိတူရေဆိုရင်တော့ပြမနာတွေဖြစ်အောင်ကျင်ရတာလေတကယ်ကိုသူခင်ဗျာများကျင်ရရှာတယ်နော်ကလေးလေးမွေးပေါက်စားလောက်ကစားပြီးတခါလာကျွန်တော်မိသားတွေကနေပြီးတော့အကြခွန်းဆက်လောက်ကလေးကကျွန်တော်လောက်လာတာဆိုတဲ့ကြာအမြဲတမ်းကျင်လာတာနော်အဲလိုဖြစ်တဲ့အတွက်သူတို့လည်းဒါဟိတူဘာသာရဲ့အမျက်ဆုံးဟာတော့ဖြစ်ရင်ပြမနာဖြစ်ပဲလို့အဲ့လိုတွက်လို့ပေါ့နော်တကယ်ဆိုတော့အဲ့ဒါလည်းအမြတ်မဟုတ်ဘူးပေါ့နော်ဒီမှာကျတို့ဘုရားဘာသာတွေဆိုတော့ဘုန်းကြီးလောက်တာအမြတ်ဆုံးပဲတဲ့ဘယ်လိုတွက်တာပဲမဟုတ်လားဘယ်လိုပြတ်တာတော့ဟောတို့လားတော့တာအဲ့တော့အမြတ်ဆုံးအောင်ပါလေပေါ့နော်ဘုရားကမပြောခဲ့ဘူးလားပေါ့နော်ဟုတ်ပါဘူးဘုရားပြောခဲ့တယ်နိဗ္ဗာန်ပရမံဒုက္ခံဟုတ်တော့ပါလေသူကအစဆုံးတော့ပြောတာအရောကြံပါရမလာပါဒါတခုပဲပေါ့နော်ဘုရားတကယ်လို့မှခုမှယောဂဗျာတွေရှင်းလင်းပြီးတော့ကျမ်းမာနေတာဟာဒါလက်နေတယ်တော့ဒါအမျက်ဆုံးလက်ပြီးတော့နော်အဲလက်နေတယ်အဲ့ဒါကျမ်းမာနေတာဟာအမျက်ဆုံးလက်ပဲဆိုတော့အဲနောက်ကြတော့မိတ်ဆွေကြတော့ဘယ်လိုဟာမိတ်ဆွေအညာတိပေါ့နော်ဘလောက်ပဲတခါတည်းအဲကိုယ့်ရဲ့ဖြစ်မျိုးဆိုတဲ့ဟာကြီးဘယ်လိုဟာဖြစ်မျိုးလဲပေါ့နော်အဲဘယ်လိုဟာဖြစ်မျိုးလဲလို့ဆိုတဲ့အခါကျတော့သူဖြစ်မျိုးလဲပြောတယ်ဗျာတော့ဘုရားနေပြီးတော့တယောက်နဲ့တယောက်အကဲကိုရင်းရင်းနှီးနှီးရှိတာညာဆုံးဒါအတိမိတ်ဖြစ်ပဲလို့ဆိုပြောတယ်ပေါ့နော်ဘလောက်ပဲသူမျိုးချင်းချနေနေနိုင်ငံချင်းချနေနေသူဟာလည်းပဲအကွက်နေယူတုံးလို့ရတယ်ကိုယ်ဟာလည်းသူယူတုံးလို့ရတယ်ပေါ့နော်သူကတော့သူ့အကူဟာတောင်းသိမခွဲဘူးလို့ပြောကြပါလားနော်အဲကျွန်တော်ခုကြီးတွေအဲသူများမပေးပဲနဲ့ယူလို့ရှိရင်ဘာသာကြရတယ်လို့ပြောတော့အဲ့လိုမဟုတ်ပဲနဲ့သူများမပေးပဲနဲ့ယူပေမဲ့သူကပြောမစင်တော့သူ့အနေနဲ့ရင်းနှီးလို့ယူတာပါလို့ဆိုရင်ဟုတ်ပါဘူး။ဒါဆိုပါဠိကမကြောက်ဟုတ်ပါတော့။အဲ့လိုဆိုပါဠိကမကြောက်ဘူးလို့ဆိုတော့သူကခိုးတော့မှမဟုတ်တာဟုတ်တော့ရင်းနှီးလို့ယူတာဟုတ်တော့ရင်းနှီးလို့သုံးတာဆိုတော့အဲ့အဲ့လိုမျိုးလို့ဟာတကယ်ကိုမိတ်ဆွေပဲပေါ့နော်။ဒါမိတ်ဆွေဆိုတာဟာဘယ်လိုလင်မယားတော်တယ်လဲဘယ်လိုမိဘနဲ့တာသမီးတော်တယ်လဲဘယ်လိုမွေးချင်းတာချင်းတော်တယ်လဲအဲ့ဒါတွေကိုဆွေမျိုးနဲ့ကျွတ်တော့တိကျတာပေါ့လားသူကကတို့အကူရဲ့တာသမီးကတို့အမရဲ့တာသမီးအစရှိတယ်ပေါ့နော်အဲတို့ရဲ့ဖေမေတို့ရဲ့ဒူလီဒူမတွေစားရှိတယ်အဲ့လိုပဲကျွတ်တော့တယ်ဆွေမျိုးတက်တော့မဟုတ်လားညာတိညာတိဆိုတာရယ်နော်ညာတိဆိုတာဆွေမျိုးပဲပေါ့လားဟုတ်ပါဘူးဟုတ်ဘူးတဲ့ဘုရားနေပြောတာအဲ့ဒါတွေကအမျက်ဆုံးဆွေမျိုးမဟုတ်ဘူးတဲ့ဟုတ်တယ်တယောက်နဲ့တယောက်လုံးဝအရင်ဤဆုံးဖြစ်တယ်ဟာ
ဟုတ်တော့ကိုဟာလဲသူယူသုံးခွင့်ရှိတယ်သူဟာလဲကိုယူသုံးခွင့်ရှိတယ်ပေါ့နော်အဲ့ဒီလိုမျိုးလို့အထီးကိုပဲတရားနဲ့တရားရင်းနှီးပြီးနေနေတာဟာအညာတိပဲအကောင်းဆုံးအမြတ်ဆုံးညာတိကိုပရမန်ဟောပြောတော့ပရမန်ဆိုတာဟာတကယ်ကိုနောက်ဆုံးတတိယမြောက်မရှိဘူးနောက်တစ်ခုမရှိတော့ဘူးပြောတော့ပရမန်ပဲနော်မန်ဆိုတာတော့အဆုံးဆုံးလို့ပြောတော့ပဲနော်အဲ့လိုဆိုတာပါဒါအဲ့ဆွေမျိုးတွေမှာအဲ့ဆွေမျိုးကမျက်ဆုံးဆွေမျိုးဟုတ်တယ်လားနော်ဘလောက်ပဲသူနဲ့ကိုနဲ့ကမျိုးချင်းချနေနေနိုင်ငံချင်းချနေနေဟုတ်တယ်လားနော်လူအနေထားချင်းချနေနေတကယ်ကိုသူနဲ့ကိုနဲ့ကတော့ဖြင့်ရင်းနှီးပြီးနေလိုက်တာသူပစ္စည်းကိုယူတော့လည်းဘာမှမဖြစ်ဘူးကိုပစ္စည်းသူယူတော့လည်းဘာမှမဖြစ်ဘူးကနော်အဲ့ဒီအနေထားမျိုးဆိုရင်တော့ဒါဆွေမျိုးအရေးဆုံးပေါ့နော်ဆောင်းနော်ပြောတယ်လက်ဆိုတာကြတော့ဘာလို့မလို့ရှိရလက်ဆိုတာကြတော့အတာဇမကြီးဇမကြီးကောင်းပြီးနေနေတဲ့အနေထားကိုသူတို့ကအဲ့ဒါလည်းသိလို့မထင်ဘူးရနော်ကိုဇမကြီးကောင်းနေဆိုဘာလို့တောင်းမသိဘူးနော်တို့လားနော်အဲ့သူကဇမကြီးကောင်းနေတာပဲလို့အဲ့လိုပြောတယ်အကောင်းဆုံးလက်ဖြစ်နေတယ်လို့ဆိုတာမသိဘူးပေါ့နော်ဒါဟာဟာအကောင်းဆုံးလက်ကတာပဲလို့သိတယ်ဆိုရင်တော့ကုကြမကြီးလည်းပဲတကယ်ဆောက်ရှောက်ကြရမှာပေါ့လားအဲလို့ဆိုရင်တော့ကုကြမကြီးကသူ့နဲ့သူလုံလောက်နေတယ်လို့ဆိုရင်ဥပမာတို့ခင်ဗျားတို့ရေပါအကူညို့ဖွဲထားလိုက်တယ်သူနိုင်ရလဲဒိတ်လက်စကလာဟုတ်ပေါ့ထပိတ်တယ်ကိုဘလို့ပါဟုတ်ဆိုပြီးလုံးလိုက်လို့ရှိရင်ဟောဥဒုကတော့ပြောင်းသွားမှာပေါ့လားဟောပြောင်းသွားနေမှာဟောက်ထိုက်မသားဖြစ်ကြတာဗျာနော်အဲ့လိုပဲတကယ်တော့ဖြစ်တာတိုင်းဖြစ်တာတိုင်းကလည်းပဲကို့မှာမကြမ်းမမှာဖြစ်တာတိုင်းဖြစ်တာတိုင်းကလည်းပဲပြောမစင်တော့ဝိဉ္ဇဉ်အနေထားတွေပေါ်မှာမိပြီးတော့ဖြစ်ကြတာဟုတ်ရဲ့နော်အစားအစာတွေအနေထားတွေဟုတ်တော့နော်အဲ့လိုဆိုတော့လည်းပဲဩတာအကောင်းဆုံးဒီရမကြီးအနေထားဖြစ်အောင်လာတော့ဒါဟုတ်တော့လားနော်အဲ့လိုနေမှဒါလတ်လို့ဆိုရသူရစရာရတာလို့သူပြောပါပါเนาะအဲ့တော့ရစရာတွေဆိုရွှေတွေရမှငွေတွေရမှကျောက်တော်ပဲတပြားတွေရမှလို့ဆိုတာမျိုးမဟုတ်ပဲပေါ့เนาะဟာတို့အနေနဲ့ရမှရည်ပြီးစုံနေအောင်ရဖို့လိုတယ်အဲ့ဒါမှတို့အမျက်ဆုံးရတဲ့ဟာကိုရတာတည်းကတို့အမျက်ဆုံးရတာကိုရတာပဲလို့အဲ့လိုမျိုးလို့ကျွတ်တို့အတိပွားကြပါပေါ့เนาะအဲ့လိုမျိုးလိုပွားတယ်လို့မိတ်ဆွေတင်ဟာကြပြန်တော့လေအဲ့တိုင်းပဲเนาะတကယ်တိုင်းကတော့ဟာတို့ဖေးနဲ့သူနဲ့ဘယ်လိုတော်လဲတို့ဖေးနဲ့သူနဲ့ဘယ်လိုတော်လဲဟုတ်တယ်လားเนาะအဲတို့ကတရားထဲနေကြတဲ့လူတွေဖြစ်နေတော်တယ်တရားထဲနေကြတဲ့လူတွေဖြစ်နေတော်တယ်အစရှိရယ်မိတ်ဆွေကိုအဲ့လိုသိကြတာပဲမဟုတ်လားတကယ်တည်းတော့မဟုတ်ဘူးတယောက်နဲ့တယောက်ယဉ်နီးဘူးယဉ်နီးတယ်ဆိုတာเนาะအဲတကယ်ကိုဒါကျားလေးအဲ့ဒါလေရင်းနှီးဆိုတဲ့ဟာကိုပါဠိလိုပဲလို့ပြောမှာလေဝိသတာဝိသတာပရမညာတိအဲဝိသတာပရမညာတိတဲ့နော်အဲ့ဒါတော့ရင်းနှီးဆုံးလို့ပြောကြတော့ဝိသတာဆိုတာသူနဲ့ကိုယ်နဲ့ကိုမခွဲဝဲနဲ့ကိုယ်တခါတည်းတသားရဲ့ယက်တီတာကိုဝိသတာပြောတာပေါ့နော်အဲအဲ့လိုဖြစ်ရမယ်တဲ့နော်ကဲဆူလူတာကတော့ဖြင့်ကျို့တို့ညာတိလို့ဆိုတော့ဒါတို့မေရဲ့အကိုဟာအတူမေရဲ့မောင်ဟစာရှိရဲ့နော်အဲဒါတို့အမေကနေပြီးတော့မွေးချင်းဟတို့တခါလေသူမွေးခဲ့တာအဲဒီလိုညာတိလိုပဲသိကြတာမဟုတ်လားအဲလိုညာတိရလဲတကယ်ညာတိမဟုတ်ဘူးပေါ့နော်မညာတိမဟုတ်ဘူးလို့ဆိုတာညာတိမဟုတ်ဘူးလို့ပြောတာမဟုတ်ဘူးပရမညာတိမဟုတ်ဘူးပရမညာတိမဟုတ်ဘူးပေါ့အမျက်ဆုံးညာပရမဆိုတာအမျက်ဆုံးညာတိကိုပရမညာတိဩပရမညာတိကတော့ဝိသတာပဲတဲ့နော်အဲ့လိုမျိုးလိုဖြစ်တာဟုတ်ဒါပရမညာတိဆိုသူတို့လူစင်းတော့လူတွေပေါင်းကြပြီဆိုရင်ပရမညာတိဖြစ်မှာတော့ပေါင်းကြမှာပေါ့နော်တကယ်ကိုသူမခံနိုင်တဲ့ဟာလုံးဝကိုယ်ရှိဟုတ်တယ်လားနော်အဲဒါကိုလို့တာဟုတ်ဒါသူလည်းသုံးနိုင်တာပဲလို့ဆိုတဲ့ဟာမျိုးပေါ့နော်အဲ့လိုမျိုးအထိအတိတွေတကယ်ကိုအပြည့်ရှိနေဆိုတော့ဒါသူ့ရဲ့အတိမိတ်ဆွေเออสวยမျိုးတွေมาတော့ဖြင့်ဒါအမျက်ဆုံးပဲပေါ်ပရမလို့သူပြောတာเนาะဟုတ်ပါအဲ့ဒီကာထာကအမျက်ဆုံး၄ခုကိုပြောတာဗျာเนา
တော့ဥစ္စာပစ္စည်းကိုလည်းပဲတစ်ခါပြောသေးတယ်เนาะဥစ္စာပစ္စည်းကဘယ်လိုဟာဥစ္စာပစ္စည်းလဲပေါ့เนาะအများဆုံးဥစ္စာအများဆုံးပေါ့အများဆုံးဥစ္စာပစ္စည်းကဘယ်လိုဟာတော့ပေါ့เนาะကြလေအဲ့ဒါဘယ်လိုပြောသေးတယ်เนาะတန်တုတ်ထီပရမန္တနာဩတန်တုတ်ထီပရမန္တနာ ਨੇ เนาะဟုတ်ပါတန်တုတ်ထီဆိုတော့ဆရာတို့ကြားဘူးနေကြတာပဲเนาะဩဆိုမင်္ဂလာတဲ့မှာလည်းပဲတန်တုတ်ထီမင်္ဂလာပါတာပဲเนาะပါလေလို့ထင်တော့ကိုသုံးလောက်တဲ့ဟာပဲသုံးတာသိတာသိတာဟုတ်တော့လားเนาะကိုသုံးလောက်တာမဟုတ်ဘဲနဲ့တခါတည်းကိုသိခံမှုအတွက်သုံးနေတာတော့ဘာလို့ဆိုရဲပိဿနေပါလေအဲ့လိုသိခံနိုင်မှုရံအတွက်ရှားမှာပဲလို့ဆိုပြီးတော့ရှားနေပြီဆိုတာဗျာနှချမ်းသာတဲ့ချမ်းသာအောင်ရှားကြတာပဲဗျာเนาะဥပမာတစ်ခုပဲရောက်သိင်းတွဲမှာဆိုရင်ဘိုးကျော်မြတ်တို့ရဲ့အကူတွေပေါ့เนาะဟုတ်ပါဘူးအဲသူတို့တွေကျိုးစားနဲ့ရှားကြမှာပေါ့နော်ပထမတော့ကြောက်ကောက်ပါပေါ့နော်အဲဒီလိုကော်ရီးယားနေမှာတဖြည်းတဖြည်းနဲ့ကြောက်ပွဲစားလေးပါလေးလေးလုံးပါပေါ့နော်အဲနောက်ကြတဲ့ခါကျတော့သူတို့လည်းပဲတစ်ခါတည်းချမ်းသာသွားကြတာဟုတ်ဗျာနော်အဲသိထောင်ပေါင်းများစွာသူတို့ရှိသွားတဲ့အချိန်ထိပေါ့နော်ချမ်းသာသွားကြတာနော်ဒါဆိုရင်တော့သူဟာတန်တုတ်ထီရောမဟုတ်ဘူးလို့ပြောကြဆိုနော်ဟုတ်သူကမြတ်မြတ်တရာလေးရှာဖွေလောက်ကိုင်းမြတ်မြတ်တရာလေးသုံးရဲဒီလိုသွားမှာမို့လားအဲ့ဒီလိုရတာလေဒါသူ့မှာပစ္စည်းရှိတယ်လို့ပြောရတာပေါ့နော်တော့ရောက်ခဲခေါက်လို့တခါတည်းရောင်းရောင်းလို့ရတဲ့ဟာတွေပေါ့မီးပြီးခါလာဟုတ်ပါတော့အဲ့သူဖြစ်တဲ့ကိုပဲဆန်ချမ်းသာတာဆိုတာသူကဒုဋ္ဌိမဟုတ်ဘူးလို့သူပြောကြဆိုတော့နော်အဲ့လိုပဲပွဲစားတွေပါလေလုံးလုံးမို့သေးတွေပါလေရောင်းလို့မို့လို့အာငါတို့အဲ့လိုပဲတခါလဲရမ်းတာသွားပြီလို့ဆိုတော့တော့တကယ်တော့အလုတ်ကတော့လောရမှာပေါ့ဒီရောက်တာလဲလောရပါပဲပွဲစားလဲလောရပါပဲကြောက်ကြောက်တာလဲလောရပါပဲပေါ့နော်အဲ့ဒါမှကိုယ်နေတော့သူ့လို့ရသူ့သူ့လုံးလို့ရတဲ့ဟာတွေကိုအဲ့ကိုယ်နေပြီးတော့တခါလဲဟောရဖြစ်ရတဲ့ရဖြစ်အောင်အဲ့ဒါခရဲလုတ်ပြီးရစနတန်တုတ်ထီတော့မဟုတ်ဘူးလို့ပြောပါပါတော့တန်တုတ်ထီဆိုတော့တခါလဲရောက်ရောက်ရေးရေးပေါ့နော်ကိုရှားစရာရှိတာလည်းပဲမလျှော့ပဲနဲ့ရှားတယ်ဟုတ်တော့လားနော်သုံးစရာရှိတာလည်းပဲတခါလဲတကယ်ကိုတိုးပြီးတော့သုံးတော့မလုတ်ဘူးဟုတ်တော့သူ့ရဲ့သုံးတဲ့နဲ့အတိုင်းထွာလေးတိုင်းပဲသုံးတယ်ဟုတ်တော့လားနော်ဥပမာတစ်ခုပဲအဘတဲ့သေးလို့ကိုတိုင်းဒါဖြစ်တာပါပဲဟုတ်တော့လားနော်ဒါကိုအငယ်တော့ပိဿံနေဘလောက်နဲ့မွေးလာလို့လဲဟောနော်ကိုကြီးထောင်ကလေးနဲ့ကြာပြီးတော့ဒီတော့အပိဿံနေဘလောက်ကြီးနဲ့များဆိုရှိနေလို့လဲဟုတ်တော့လားနော်အဲအဲ့ဒီလိုမျိုးလို့ပါပဲတကယ်ကကိုကနေပြီးတော့ရောက်ရောက်ရဲရဲနဲ့မတော့ဘူးလို့ဆိုလို့ရှိရင်လည်းပဲအခုလိုမျိုးလည်းဖြစ်မှာမဟုတ်ဘူးလို့တော့ပြောရမှာကနော်အဲ့တော့သိမသိလို့သားဖြစ်ပြီမလို့လည်းပဲကွယ်ရိုးသားသားလူဆိုတဲ့ကကြလောဘတခါတည်းသုံးနေမှာလေးပဲနှမတတာလေးသုံးပြီးသလားယက်တီပေးသွားတော့မဟုတ်လားမှန်ပါဘယ်လိုဖြစ်ကြပါလို့ပြောမှာပေါ့နော်အဲ့တော့အဲ့ဒါကိုသိကြီးပဒနာမှာထားမိတဲ့သူတွေကတော့ဘယ်လိုကိုဒါမဖြစ်ဘူးပေါ့နော်အဲတန်တုတ်ထီဘာလို့မှညနာမဖြစ်ဘူးပေါ့နော်အဲ့လိုပဲလတ္တရာအကောင်းဆုံးရတယ်ဆိုတာဘယ်ဟာသူမျိုးတွေအကောင်းဆုံးဆိုတာဘယ်ဟာအဲပစ္စည်းဥစ္စာတွေတကယ်ဖြစ်နေတယ်ဆိုတာဘယ်ဟာဆိုလမ်းကြောင်းပြတာပဲမဟုတ်လားနော်အဲလတ်ဆိုတော့ဘုရားတို့ကျမ်းမာတာလာဟအဲ့လိုပဲတို့တယောက်နဲ့တယောက်ယဉ်ကျေးပြီးရလားသူ့ဟာကိုယ်ကတော့မခွဲပဲနဲ့နေနိုင်သွားတာသူမျိုးဟာဟုတ်တယ်လို့နော်ဒါအဲ့လိုပဲတန်တုတ်ထီပရမဒဏလို့ဆိုတဲ့ဟာတို့ရောင်းရဲနဲ့တမတာလာဖြောင်းတို့သုံးဆောင်ပြီးနေထိုင်တာတို့ကြီးပွားလာဖို့ရတဲ့အကြောင်းဟာဆွဲထကြဒါဒဏတွေပဲခေါ်လားအဲအဲ့ဒီလိုမျိုးဒါပရမဒဏတွေပရမญาတိတွေပရမလာဘတွေကနော်အဲ့ဒီချက်ကိုမြတ်စွာဘုရားပြောခဲ့သလိုနောက်ဆုံးပြီးတစ်ချက်ကပြောရတယ်နိဗ္ဗာန်ပရမဒုက္ခဟောဟုတ်တယ်နော်အားရဲ့လေနိဗ္ဗာန်ပရမဒုက္ခနိဗ္ဗာန်ပရမဒုက္ခနိဗ္ဗာန်ဒါအချမ်းသာဆုံးတခါတည်းအရာပဲပေါ့နော်
ปรมังทุกข์อเมสุชันนาอเมสุชันนาเว้ยดูเปล่าเนาะแต่จุดว่านิพพานแล้วดูบ่ตีดาบ่หุดาเนาะนิพพานแล้วบ่ดูบ่ตีดาเสียแต่จะไปลุลุบิ๊ดถ้าอเมสุชันนาแล้วบ่ยอมเลยบ่เนาะอเมสุชันนาลุนิพพานโหทีนะหลอกอ๋อကျတော့လို့အခုအဲစိတ်ကောင်းစရာနေတိုက်နေတယ်ဥမေအောင်လိုင်းတို့ကဲသူတို့ကဘလို့ပြန်သူတို့ရဲ့အမျက်ဆုံးချမ်းသာစီကိုရောက်ဖို့ရအတွက်လှုပ်ဆောင်နေတာကြီးကဘလို့ပေးရတယ်လဲနော်တကယ်ဆိုပြည်သူတွေမှလည်းပြီးပြီရှုပ်ဟုတ်တယ်မလားလူတွေတပ်ဖြတ်တုံတုံတိုင်းတိုင်းတယ်နော်ကဲသူတို့လှုပ်နေချာဗျာဘာလို့ဖို့လဲဆိုရင်သူတို့ငြိမ်းချမ်းဖို့တော့မဟုတ်လားအဲနိဗ္ဗာန်ဘာဘာทุกข์ก็ทุกข์เนี่ยนิพพานสว่าแล้วไม่ติเว้ยเนี่ยตู้เนี่ยบัวจี้ปั๊วตัวได้อณีถาမျိုးဟုတ်ป่ะเนาะเออไอ้ห่าမျိုးပဲจุตว่าฉันตาราฮะไอ้ห่ามาฉันตาราลูกตรุฉันตาราโหเล็ดฤณีเนี่ยပြောมั้ยสินเนาะตู่ตาบลาชีวาฤผิดนี่ตู่ตมี้อ่ะชีวาฤบลาผิดนี่หึดล่ะเนาะเออตู่ตาฤตมี้ฤอ่ะပဲถูกป่ะแหပါတယ်တေုပ်ပြရနေပြီးတော့ခေါ်လဲကားလျှက်စစ်ကားတွေတွဲတာပေါ့နော်ဒါဆိုရင်ကိုပဲတကယ်ကိုသူတို့ဖြစ်တော်တော်ကိုလုံနိုင်နေပြီလို့သူပြောရတာမှာပေါ့နော်တကယ်ကိုချမ်းသာတဲ့လူတွေပဲပေါ့နော်နိဗ္ဗာန်ပရမန်ဒုက္ခလို့ပြောတကယ်တော့သူ့ရဲ့ချမ်းသာပရမန်ဒုက္ခခါရဲအမြင့်ဆုံးချမ်းသာပေါ့နော်အမြင့်ဆုံးချမ်းသာဆိုတော့ဘာလို့ဆိုရင်နိဗ္ဗာန်ကိုပြောတာဘယ်နိဗ္ဗာန်လဲမဟုတ်ဘူးနော်นิพพานสว่าแล้วจุรุพุทธภาษาฤโลงว่าไม่ติจ๋าล่ะครับเนาะเออกูเค้าเค้าโดนิพพานกูตีวิสาผิดนี่แต่อนิจจาโหลงๆยาๆกูยောက်นี่เอากูด่าจุรุเลยจะแจ้งไปทาฤก็บอกจ๋าซะเนาะครับครับจุรุอ่ะกูเอ้าตีชาเปลี่ยนตั่วอ่ะมั้ยครับเนาะกูจะว่าสุนิพพานอ่ะบลูชันดาโหลแลสีบัวก็บลูชันดาโหลแลปัญญายีปัญญาก็บลาชันดาหลุแลอานาโหบลาชันดาหลุแลลูหาอานาโหแล้วก็ย่ําเลยสู้ซอกตาเว้ยปัญญาโหแล้วย่ําเลยสู้ซอกตาเว้ยอุสาโหแล้วย่ําเลยสู้ซอกตาเว้ยเนาะกูจ้ํามายีแล้วย่ําเลยสู้ซอกตาเว้ยหุบดูล่ะเนาะไอ้หลวยโหหาหลุๆดีหาหลุๆก็เลยทิ้งยินเสียดีอ่ะเนาะอ๋อทุกข์ပြောင်းတော့ဒီမှာအဲကိုယ့်ရဲ့လက်လက်ပါတွေကလည်းပဲဒုက္ခပဲဗျာတော့ဟုတ်ပါဘူးကိုယ့်ရဲ့ဆွေတွေမျိုးတွေဖြစ်တဲ့ညာတိတွေကလည်းပဲတခါတည်းဒုက္ခပဲမဟုတ်လားဒါအမြတ်ဆုံးချမ်းသာဟုတ်ကဲ့လားဟောနော်အဲ့လိုပဲစီးပွားတို့ကြီးပွားတို့ဆိုတဲ့ဟာတွေအစိုးလုံးဖြစ်ထွန်းနေပြီလို့ဆိုတော့အဲ့ဒါရောဒါအမြတ်ဆုံးချမ်းသာဟုတ်ရဲ့လားဗောနော်တကယ်တော့ဘုရားပြောသွားတာတော့နိဗ္ဗာန်นิพพานหาตาอเมซุงชันตาเป๋หลูပြောတယ်ဗောเนาะဟုတ်ပါဘူးသူတို့အဲ့ဒါကိုလူတွေကိုတွက်ကြရတော့ပါเนาะဟုတ်ပါဘူးခင်ဗျားတို့တရားဆွေးနွေးကြပြီလို့ဆိုရတော့ဗျာเนาะအဲတို့တရားဆွေးနွေးရတဲ့ဘန်းတိုင်ရှိတာဗောเนาะနိဗ္ဗာန်ပဲဗောเนาะအဲ့ဒီနိဗ္ဗာန်ကဘယ်လောက်များဒိဗ္ဗေရှိလို့လဲဗောเนาะအဲအဲ့ဒီနိဗ္ဗာန်ကဘယ်လောက်များဒိဗ္ဗေရှိလို့လဲလို့ဆိုရကြนิพพานไม่ติบะโลบอกไหนมาแล้วเนาะนิพพานติอุดอตอมาแล้วเวกูตะบัดตูโหไอ้นิพพานติออกด้วยบะโลจุตว่านี่บอกไหนมาแล้วบ่เนาะเออสุจาสุปยมนะฤสุฤหินดูวาระฤสิตะแกกูยุบะฤอายุบะฤจิ่มากูชันตามาแล้วตรุดูทินน่ะบ่ล่ะครับๆลีกระเรอะวิบาก90เปาะเนาะตู้เมเฟเดมันก็ไปตู้ผู้คว้าเดมันก็ไปหอบเนาะกุ้งลงกุ90กระเดะลาแก่ได้กะลีเลยสอตะแกลูเล้งมาไถ่ตาเปยมนะลีดิโอเปียเนาะยุดเลยเอลุต้วยอ่ะล่ะเปาะเนาะเปยมนะริหาตะแกกูไถ่ตาลูดิไอ้เนี่ยแหละมาสินเนาะอเมษทุ่งลูอ่ะบดุร้องลงเมยเปยมนะบาเวเนาะအဲမြတ်ဆုံးလူဟာပြမနာပါပဲဆိုရင်အဲ့ပြမနာတွေကရှင်းတော့ဘယ်လိုနေလို့လဲဆိုတော့သူတို့သုခသာတာတွေဗျဟုတ်ဟုတ်တော့ဟုတ်ပါအဲ့ပြမနာဆိုတာလဲတော်တော်ဆိုးတယ်လို့ပြောတယ်ဤတော့
အတော်ဆိုးတယ်ဆိုတာတော်တော်ဆိုးတဲ့လူကနေပြီးတော့ကောင်းအောင်ကျင်းကျင်းရနေပြီးတော့သူတို့လည်းအဲ့လိုပဲပြင့်သွားကြတာပေါ့နော်ဟိုလေအဲ့လိုကြီးတယ်ပဲလို့ပြောပါဗျာနော်အဲ့ဒါတနေ့တော့ပြောတယ်အဲ့ရခိုင်နှစ်ယောက်ဆိုလားဟုတ်လားရခိုင်နှစ်ယောက်တယ်ပါတယ်တယောက်တည်းကရခိုင်ဟုတ်ဟုတ်နော်အဲ့လိုပေါ့နော်ရခိုင်ကတယောက်နဲ့ပေါင်းနေရရင်ချောနေအောင်ပေါင်းရတယ်မြင်နှစ်ယောက်ဖြစ်လာရင်ကတော့ပေါင်းလို့မရတော့ဘူးလေအဲ့လိုပြောတယ်ဗျာနော်အဲရခိုင်ကနှစ်ယောက်ဆိုတာတော့ဘာတယောက်ကတယောက်ထဲမှာဘာလူမျိုးပြောလိုက်တယ်လည်းမသိဘူးဗျာနော်ဩဒဝေကတယောက်တော့မင်းအောင်လိုက်ကိုပြောတာဗျာမင်းအောင်လိုက်မင်းအောင်လိုက်တယောက်ထဲကဘယ်လောက်ဆိုးသလဲတဲ့နော်တယောက်တည်းနဲ့ကိုတော့ပေါ်လို့ခုမရဘူးပေါ့နော်အဲသူ့ရဲ့အဖဲတွေဖြစ်တဲ့ဇိဗူရုပ်တွေတို့ဘာတွေလဲခေါ်ထုတ်ခါတယ်ထောင်ထဲထည့်ခြင်းနဲ့လူလဲထည့်ဟုတ်တော့လားနော်ဩရှိခါဆိုရှိတယ်တဲ့တဝဲကတယောက်ရခိုင်ကနှစ်ယောက်လို့ပဲနော်ရခိုင်ကလည်းရခိုင်လူကတယောက်ချင်းနေတယ်တော့ပေါ်လို့ခေါင်းတယ်အဲတကယ်လို့မှာသူတို့လူမျိုးအချင်းချင်းဖြစ်လာပြီဆိုရင်တော့ရှိလာပြီဆိုရင်တော့ကောင်းတော့ဘူးလေအဲ့ဒါလည်းဘယ်ဘုံကပြောတာကြားတော့ဆိုတော့ကျိုးရဲ့တော်တော်ကြီးဖြစ်တဲ့ဥပိယတာမီတို့ပေါ့နော်ဟုတ်ကဲ့ကျုပ်ထက်သူကငါးနှစ်လောက်ကြီးတာဟုတ်ရတော့အဲသူကညောင်ရမ်းတိုက်မှာနေနေတာဟုတ်နော်ရခိုင်တယောက်တည်းစားတဲ့တာအလုံးပေါင်းလို့ကောင်းတယ်တဲ့ဆရာတဲ့ဟုတ်နော်အလုံးပေါင်းလို့ကောင်းတာတဲ့အဲကြံတဲ့ရခိုင်တယောက်လည်းပဲသူတို့အကြောင်းကိုရောက်လာပြန်ရောက်သွားတော့ဗမာရင်းသိက္ခူစကားမပြောတော့ဘူးလေဟုတ်တော့သူတို့နှစ်ယောက်ကတော့ညီညွတ်သွားတာပေါ့အဲသူတို့နှစ်ယောက်ပဲခိုင်လို့ပေါ်တော့ကလကလကလနဲ့ပြောပြီးခါလာညီညွတ်နေတာပဲကြံတဲ့သူတွေလည်းတော့ဖဲရည်ကြီးတွေတိုက်တယ်ဗျာဗမာရင်းအလင်းလို့တော့ကြံတဲ့ဗမာရင်းဟုတ်တယ်အဲ့လိုပြောရတာအဲဆရာလေးတို့တော့သိရင်သိပါတော့ဟုတ်လို့ဆိုတော့ဆရာလေးတို့ဆွေတဲ့မျိုးတွေကနေပြီးရခိုင်ရကြတာတွေရှိတာပေါ့နော်ရှိတယ်ဗျာရခိုင်ရကြတာပထမတစ်ယောက်ကအကူကြီးရဲ့သမီးရဲ့ရခိုင်နဲ့ရတော့မိမဝင်ရက်ကတာရစရာမရှိဘူးဟုတ်တယ်ကာလာခွာပြီးမှဟိုကလေးသမီးပေါင်းတဲ့ဇကာလေးရှိမှအေးဇကာလေးကိုပိတ်နေရပဲလေရိုက်တယ်ဟုတ်ပြီအာရိုက်တော့အခုတခါအကူအမေရဲ့သမီးကလည်းယူမှာရခိုင်ရခိုင်နဲ့ယူရတဲ့အခါကျတော့သူ့သမီးကအမေကိုလာပြတာပေါ့သူသူရီးစားနေမင်းကဘာလို့မျိုးလဲဟုတ်အေးရခိုင်စံကမှကြောက်လိုက်တာကြီးငါတူမဟိုမှာရခိုင်ကြီးကရိုက်ထားတာမအောင်ရရမရှိအဲ့လိုပြောရတယ်အဲ့ဒါအခုရခိုင်ကကျွန်တော်ကအဲ့လိုမဆိုးပါဘူးပြရလို့ဆိုတော့မရသေးလို့နေမှာเออว่ะเออว่ะเดี๋ยวแท้เสร็จเนาะก้าวนี่มาวะเนาะก็ยะไข่เดี๋ยวแท้เสร็จเนี่ยเสร็จเนาะแล้วไอ้ลูกเนี่ยตู้เนี่ยยะไข่เนี่ยป้องมาได้ลูกก็เลยฉี่นี่ไปเสร็จเนาะตัวเองมาเออฉ่าတော့มาไอ้ลูกดูเยอะจ้ะเนาะไอ้ลูกยะไข่ก็တော့2ยောက်ฉี่มาซูดาอะเนาะตะเวยละก็တော့เดี๋ยวแท้ซูดาตู้ไปออนไลน์เนาะลูกวะเนาะแกไอ้ลูกโกดูดิมาပြောเสียฉี่เนี่ยพอล่ะပြောရရှိနေဆိုတော့แกကျွတ်တို့ရဲ့ဒီဗုဒ္ဓရဲ့တရားချက်ရဆိုတော့ဘာပြောမလဲလို့ဆိုချင်တော့ဩနိဗ္ဗာန်ပရမန်ဒုက္ခဘုရားတော့ဩလူရဲ့လူမှာရှိတဲ့အမျက်ဆုံးချမ်းသာဆိုတာဘယ်လိုဟာတော့လို့ထင်တော့နိဗ္ဗာန်မှာပဲဆိုတာမျိုးပေါ့เนาะနိဗ္ဗာန်ပရမန်ဒုက္ခအဲ့ဒါဖြစ်လာတာပေါ့เนาะအဲ့အဲ့လိုဆိုတဲ့အခါကျတော့ဩကျွတ်တို့ကနိဗ္ဗာန်ကြောင့်တိတ်ပြောဖို့လိုလာဘူးပြောရတော့ပါဗျာနော်ဆက်ခင်ဗျားတို့ကတော့အဲတရားလဲဆွေးနွေးကြတဲ့လူတွေဗျာနော်ကျုပ်ရဲ့ဥဒ္ဒေယူပြောရတယ်ဥဒ္ဒေယူဗျာနော်လို့ဟောတရားဆွေးနွေးတဲ့ခါမှာနိဗ္ဗာန်ကိုသိသိချာချာကိုဆွေးနွေးကြတော့ဖို့လိုတာပဲလို့ပေါ့နော်အဲဒါလူတိုင်းလူတိုင်းကိုအဓိကကျုပ်တို့အဲ့ဒီနိဗ္ဗာန်ဆိုတာလည်းမသိဘူးရနော်မသိတော့ဆွေးနွေးကြတာလည်းပဲခင်ဗျားတို့မောရစီမှာဆွေးနွေးကြတာလေအကြောင်းနဲ့လည်းပြောတယ်လေဟုတ်ပါဘူးပြောတဲ့အခါကျမသိဘူးမသိကြတဲ့အခါကျတော့လည်းကိုရှိနေတဲ့တရားကိုပဲပြောကြတာလေဟုတ်ပါသုံးတာပဲဗျာတရားဝင်ကိုရှိတဲ့တရားကိုရှိတဲ့တရားကိုပဲကြောင်ပန်းရှိကြောင်ပန်းပြောကြောင်တမောရှိကြောင်တမောရှိတဲ့သူကလည်းကြောင်တမောပြောသူတို့ကြောင်တမောမှာမှန်တယ်ဆိုတာပြောပေါ်ရနော်အဲအဲ့လိုဆိုတဲ့အခါကျဆွေးနွေးတယ်ဆိုတာလည်း
ခုကျွတ်တဲ့ဒီမိစုဘံကမဝါလာဘုရားဘာသာဖြစ်သွားပြီဆိုတော့လည်းပဲဒီဘောနောက်တော့ဘောရီမပြောတာဒီဘောဥတည်ပြီးတော့ပြောကြရမှာပေါ့နော်ဘာဖြစ်လို့ရှင်းဘောနောက်ဘောမရှိတာလဲဥစားပြီးပြောနေရတယ်လို့ဆိုတဲ့အခါကျတော့နိဗ္ဗာန်ရောက်ဖို့ပေါ့နော်တကယ်လို့ရှင်းဘောနောက်ဘောတွေကိုဟုတ်တော့ပြည့်ပြည့်နေပြီးတော့ရှိတယ်လို့ဆိုမျိုးဖြစ်နေတယ်ဆိုရင်နိဗ္ဗာန်နဲ့ဘယ်လိုလုပ်ပြီးနိဗ္ဗာန်နဲ့လည်းကြောက်ပါလေဗျာတော့အဲ့လိုဆိုတဲ့အခါကျတော့လေဒီရှိဘောနောက်ဘောမရှိဘူးလို့ပြောတာအရရဲ့ကြောက်ရပန်းတိုင်အမင်းဘုရားမို့လို့လဲလို့မေးလို့ရှိရင်တကယ်ဘုရားတော့နိဗ္ဗာန်ပဲပြောတော့မှာလားဟုတ်တော့အရိယတစ္ဆာဘုရားဒါအမြင့်ဆုံးတစ္ဆာဆိုရင်ဒုက္ခนิโรธอริยติสสารတော့ล่ะทุกข์นิโรธอริยติสสารยောက်ผู้อย่างด้วยทุกข์นิโรธกามินิปฏิวดาอะลุสุเรแม้กิขอรอริยแม้กิขอรอเล่าอ่ะบ่เนาะดีอริยแม้กิเล่าไหนอ๋อด้วยก็เลยทุกข์อริยติสสารโอติอยู่อ่ะเว้ยบ่เนาะทุกข์น่ะไม่ติอยู่ส่วนแล้วဒီဘက်ကလူကြည့်မှာတော့เนาะလူဘက်ကမကြည့်ဘူးဒီဘက်ကလည်းเนาะအဲအဲ့ဒီမဲခင်ကိုခဲအကျင့်မှုရံအတွက်ကလည်းပဲဒုက္ခရဲ့ဖြစ်ကြောင်းဖြစ်တဲ့သမှုတရားကိုလည်းပဲပฏิဝူလို့ဆိုလို့ရှိရင်ကတော့ဘယ်လိုပဲနိုင်မှာတော့เนาะဟောအဲ့လိုဖြစ်တာကเนาะအဲ့တော့ပြောလို့ရှိရင်တော့နိဗ္ဗာန်ကတော့တောတောကိုအရေးကြီးတဲ့အရာလို့ပြောရမှာပဲကเนาะအဲ့တော့နိဗ္ဗာန်ကတော့တောတောကိုအရေးကြီးတဲ့အရာလို့ဆိုတဲ့ခကြသူတို့ဘုရားဘာသာတွေနိဗ္ဗာန်ကိုတော်တော်ကိုကိုရှင်းရှင်းလင်းလင်းနဲ့ကိုလူတိုင်းလူတိုင်းကတခါတည်းတို့ရဲ့အကောင်းဆုံးမြတ်ဆုံးချမ်းသာကတော့ဒါပဲဟာလို့ဆိုတာဟုတ်ပါရောင်းကိုရွတ်တော့နေဆွေးနွေးပြကြပါပြောကြပါဗျာတော့အဲဆင်တော့ဟာရွတ်တော့တရားဆွေးနွေးရဲ့အပိုင်းပါပေါ့နော်ဟုတ်ပါနိဗ္ဗာန်ပဲပေါ့နော်အဲနိဗ္ဗာန်ပရမဒုက္ခဟိုရနော်ဒုက္ခထဲမှာတော့ဒုက္ခထဲမှာတော့အမျက်ဆုံးဒုက္ခချမ်းသာထဲမှာအမျက်ဆုံးချမ်းသာပြောရဆိုရင်နိဗ္ဗာန်ပြောရမှာပဲဟုတ်နော်ခုဆိုရင်တော့အမျက်ဆုံးချမ်းသာပြောရဆိုရင်နိဗ္ဗာန်ပြောရည်တော်ကြီးလေဦးမယ်နော်ဟာတို့စီးပွားတွေအများကြီးဖြစ်နေရင်ချမ်းသာဘူးလားဒုသားကျင်တာစားဒုချင်တာဟုတ်ဟုတ်လားဒုသွားကျင်တာသွားဟုတ်လားဒုလုချင်တာလုဟုတ်တော့လားနော်ဒီအမေရိကမှာရှိနေတဲ့တထေးကြီးတွေဆိုရှင်ဘီလီယမ်ဟောင်းခါတဲ့တရားကျော်တို့ဟုတ်တော့လားเนาะအဲတရုတ်မှာရှိနေတဲ့တထေးကြီးတွေဆိုလဲဘီလီယမ်ဟောင်းခါတဲ့အဲရာကျော်ပေါ့เนาะအဲ့လိုဖြစ်လာပြီဆိုရင်ဟာဒီဘိက္ခာနေနဲ့ဒီလူနဲ့သူစီဘာလို့ဟောပါလဲလို့တော့ရွတ်လို့ဆိုမသိနိုင်အောင်တော့ဖြစ်တယ်လို့ပြောရမှာပေါ့เนาะဒါပေမဲ့အဲ့ဒါကြီးကတော့အမက်ဆုံးပဲပေါ့เนาะဘယ်သူမှမရောက်ချင်ဘူးလို့ဆိုတော့ကိုမရှိပဲနဲ့ရောက်ချင်နေကြမှာပဲเนาะခါလေအဲ့လိုမျိုးလို့နဲ့ဆိုတဲ့ကကြအပြတ်ဆုံးဆိုတဲ့အရာကိုသိပါဘူးညာเนาะအဲ့လိုဘုန်းကြီးတို့ဘုန်းကြီးတွေကြပြန်တော့လည်းပဲအပြတ်ဆုံးဆိုတဲ့အရာအဲ့လိုဘုန်းကြီးပဲလို့ဆိုတော့တွေ့မှာပဲမဟုတ်လားသူဘာမြတ်တယ်လဲလို့မေးလို့ရှင်ကတော့လည်းပဲသူဘာမှတွားတူလောက်ကန်လည်းမနေရဘူးစားစရာတောက်စရာတွေပေါ့เนาะအဝိဇ္ဇာဆင်းရဲလေသူကသူဘာမှလည်းလောက်ကိုင်းမနေရဘူးနေစရာထိုင်စရာအကြောင်းကကနာတွေလည်းဘာမှကိုလောက်ကိုင်းမနေရဘူးလို့ဆိုတဲ့အခါကျတော့သူလည်းတကယ်တော့မြတ်တယ်လို့ထင်ရင်ကြာကြီးတော့ဒီတော့မှသူ့ကိုတွေ့ရဆိုရင်မရှိခိုးဦးတယ်ကလည်းလောက်ကြနေတာမဟုတ်လားအဲ့လိုဆိုသူကတကယ်အမျက်ဆုံးဆိုတဲ့ဘုရားတရားမျိုးလို့မရောက်ခဲ့နေပါမလားနော်အဲ့လိုဆိုလည်းအဲ့ဒါလည်းအဲ့လိုလည်းမထင်မဲနေပါမလားပေါ့နော်ဒါငါတို့ခေါင်းကြီးကတော့အမျက်ဆုံးပဲလို့ဆိုတာမျိုးနော်အဲလို့ဆိုတဲ့ကြဒါအမျက်ဆုံးမဟုတ်ဘူးလို့အဲကျွတ်တော့ရှင်းပြရမှာပေါ့နော်အဲလူရဲ့စီဝါဥစ္စာတွေဖြစ်ထွန်းနေတာလေဒါတို့အမျက်ဆုံးမဟုတ်ဘူးလို့ဆိုတာပညာတွေသိတတ်နေတယ်ခါရယ် PhD တွေဘာတွေစီထီရောက်တယ်ပေါ့ဗျာနော်အဲလိုရောက်လည်းပဲခါရယ်သူအနေဖြင့်ကဘာကြီးလုံးနေလို့ဆိုတာမျိုးပြောနိုင်တဲ့အဆင့်လောက်ထိအစာဆုံးပုဂ္ဂိုလ်ဟုတ်တော့လားနော်။အာနေစရာလင်းနေရဒီဟောဒီကဘာကြီးပေါ်မှာလာနေတာဟာဘလောက်နှုံးနဲ့ကိုလာနေရရှာတာပါ။ဟုတ်တယ်။ဩအဲ့လိုမျိုးလို့ပြောနိုင်တာဘာလို့မှမသိနိုင်တဲ့အရာတွေမဟုတ်လား။ဟုတ်ပါဘူး။ဘာလို့မှမသိနိုင်တဲ့အရာတွေကနေပြီးဒီကလာသူတို့ကတော့တိတိကျကျသိပြီးဒီကလာလူတိုင်းသိနိုင်တဲ့အဆင့်ရောက်အောင်ကို
ဖော်ထုတ်ခဲ့တဲ့ပုံစံကိုပြောတာပညာတော့ပြင်ဒိတ်ပဲဗျာเนาะဟောအဲ့ပညာမျိုးထုတ်တတ်ဖို့ကောင်းလိုက်တာဟာဗောတော့အားကြခြင်းစရာကြီးဗောတော့တကယ်ဆိုအဲ့ဒါအမျက်ဆုံးဒုက္ခလားအမျက်ဆုံးချမ်းသာလားဆိုတော့မဟုတ်ဘူးအဲ့သူများတွေကိုကိုသူပြောနိုင်သွားတာပဲဗောတော့အဲ့လိုဆိုတဲ့အခါကျတော့ဟာတကယ်ကိုပဲအဲသူကြောက်ရလို့နေစရာလေးနေရာဒီကြီးကိုအဲ့တစ်စက္ကန့်ကိုမိုင်တသိန်း7600နှုန်းနဲ့လာလို့မတို့ဒီကိုရောက်လာတာဟုတ်ကြလားဗလားဟုတ်ပါဘူးအဲအဲ့လိုမျိုးလို့အဲသူတိတော့သူများတွေကိုပြောတဲ့ခါကျလူများတွေလည်းတိခွင့်ရတာပေါ့နော်တိတော့ဟောသူများတွေပါအလုံးချတယ်ဗာလောက်ရတယ်လဲပေါ့နော်အဲဒုက္ခဟုတ်ပါရဲ့လားပေါ့နော်အဲ့လိုမျိုးလို့ကျွတ်ကတစ်ခုတိုင်းတစ်ခုတိုင်းဒုက္ခလို့ထင်ရတဲ့အရာတွေကိုစစ်ဆေးပြီးတော့ဒီပြပြဆူဆွေးနွေးတာမျိုးလောက်ကြဖို့ကောင်းတယ်လို့ပြောပါမှာဗျာနော်နိဗ္ဗာန်နဲ့ရှင်ပြီးတော့နိဗ္ဗာန်နဲ့ရှင်ပြီးတော့ជីវ ాయి တွေဟာတကယ်ချမ်းသာရဲ့လားအဲ့လိုတယောက်နဲ့တယောက်ခင်မင်းရင်းနှီးပြီးတော့နေတဲ့ဟာတွေကတကယ်ချမ်းသာရဲ့လားအဲ့လိုပေါ့ဗျာနော်အကုန်လုံးကိုတစ်ခုတိုင်းတစ်ခုတိုင်းကိုအဲปรมัตถ์ทุกข์ဟုတ်ကလားဟုတ်လားပါပါဘာသာအမျက်ဆုံးဖြစ်တယ်ဒုက္ခဆိုတော့ချမ်းသာဟုတ်ကလားဟောအမျက်ဆုံးဒုက္ခကိုဘုရားပြောတာဆိုနိဗ္ဗာန်တယ်လို့ပြောတာเนาะဟောနိဗ္ဗာန်ကချမ်းသာဆုံးလို့ဆိုတော့အဲ့ဒီနိဗ္ဗာန်ကိုညွတ်တော့နေပြီးတော့ဟောရှင်ထုတ်ပြီးပြရတော့ပေါ့လားအဲ့ခင်ဗျားတို့တရားဆွေးနွေးကြရင်အဲ့ဒါကိုဆွေးနွေးကြဖို့ရတဲ့ကျုပ်တို့လူတိုင်းလူတိုင်းဟုတ်လို့လားပါကျုပ်တို့လူတိုင်းလူတိုင်းလို့ဆိုတာကကျုပ်တို့တပည့်တိုင်းတပည့်တိုင်းဟောဒီဒီကိုတကယ်ကိုသိနေတာဘောရှေးခါကျောင်းသမားတွေနိဗ္ဗာန်ကိုမြင်နေတာမျိုးတော့မဟုတ်ဘူးပေါ့တော့အကျောင်းသမားတွေနိဗ္ဗာန်ကိုမြင်နေဆိုပါမရှိတာဆိုတော့လူပြီးရအောင်မို့လားတိတော့မဟုတ်ပဲတိတိချာချာကိုတွက်ချက်ပြီးတော့အဲတို့ဒီဘာကြီးကချမ်းသာတော့ဟုတ်ရလားတို့ပညာရေးတွေလည်းဘလောက်ပဲထိတ်တန်းကြီးရောက်နေနေချမ်းသာတော့ဟုတ်လားအဲ့တို့ကျမ်းမာရေးတွေလည်းပဲတကယ်ကိုထိတ်တန်းကြီးရောက်နေနေကောင်းဆုံးလက်ဟုတ်ကဲ့လားသာရှိတော့ဗျာတော့အဲ့ဒါကိုရှင်းပြနိုင်တဲ့အချင်းလောက်ရောက်ကျွတ်တို့ဒီဥပါဇုဥလောက်ကစပြီးကြလားအဲ့ဒီဘူးကိုကျွတ်တို့ချချအောင်လားတော့အဲ့ဘူးချပြီးကြလားကျွတ်တို့ဆွေးနွေးကြပြီလို့ဆိုလို့ရှိရင်လုံးဝအဲ့ဒီဒီကိုပဲရောက်ဆွေးနွေးကြအောင်တော့ဒါမြတ်စွာဘုရားဟောခဲ့တဲ့ဒီဂါထာကလေးပါပဲဗျာတော့လှလဲလှတဲ့ဟာလေးပါပဲတော့အဲ့ဒါဟာလေးဖြစ်မှလည်းဘူးမမသိကြတာဗျာတော့ဘုရားလက်ထဲကဗျာသူ့ဘိတ်ဆွေကြီးတယောက်သူ့ဘိတ်ဆွေဖြစ်မနာကြီးတယောက်ရဲ့အိမ်မှာသူကနေနေရနှစ်ယောက်နေနေသူ့ဘိတ်ဆွေဖြစ်မနာကြီးရဲ့မိတ်ဆွေဖြစ်တဲ့ဖြစ်မနာကြီးတယောက်ကလာဗျာလာပေါ့ဗျာလာတဲ့ခါကျအိမ်အတွင်းထဲကိုဝင်လိုက်တယ်အဲဗုဒ္ဓကိုတွေ့ရပါတော့အဲ့ဒီတဝနာကိုတွေ့ရင်ဟိုတဲ့နေရာပေါ့နော်ဖြစ်မနာတွေရမနာเทวนาเนี่ยตวนะออกด้วยฮ่าตอกกูดีกว่านี่ก็ละกုံว่าได้นี่บาเว้ยเนี่ยไอ้รู้မျိုးรู้เยอะเลยสว่าเว้ยครับเนาะแต่อคู่ที่ชื่อล่ะเด้อเปียอ๋ออะไร50ยังกว่า50สุดแล้วกอมา4เนี่ยอเมยบ่เนาะครับอเมยอเมยเอ้ออเมยบ่เลยครับตู้เปียดีติดหลุดตาได้ดูอ่ะครับเปียเอ้อล่ะสมมุติปฐมสงตื้อได้เอยถ้ามาตื้อได้ดูหาဖုန်ကြီးတော့မတွေ့လိုက်နဲ့သူဖုန်ကြီးတွေ့လိုက်မှာလက်ပိတ်လက်ပိတ်တယ်သူပဲလို့အဲ့လိုမျိုးလို့အခုထိပြောတော့ရှိသေးရဘူးအဲ့လိုမဇင်ကပြောပြပါသိရတာအဲ့တော့ဘာလို့ရသတုံးလို့ဆိုတော့မဇင်ကိုအဲ့ဒီအဖေကချစ်တယ်နဲ့တူပါတယ်သူ့ရဲ့ဒီသာသမီတွေတဲ့ပါလည်းပဲမဇင်ကတော့အတွက်လက်ဆုံးတခါလေပူပြီးတော့အချက်လက်ကြကြလှုပ်တက်ရှားတတ်ဖို့ရပါတယ်ရှင်တော်တဲ့ကိုသူ့ကိုတွေ့ကျွန်တော်တို့ပြောပြတာသူ့ကိုတခါကြည့်ရတယ်ရာဒီလားဒါအကောင်းဆုံးပထမဆုံးမြင်မှုတည်းသူရှော့လို့တော့တရက်ကိုတရက်ပါဟုတ်တယ်အကောင်းဆုံးတခါတည်းအဲ့ဒီရက်ကိုလိုက်ခလေးကိုသူ့အဖေကိုပြရအဲ့ဒါမှသူ့အတွက်မင်္ဂလာရှိသူ့အတွက်ဒီကနေ့မင်္ဂလာဖြစ်မင်္ဂလာဖြစ်ဩဒါကလည်းသူ့ဘုရားရဲ့လက်ထက်ကကလေးကပြောခဲ့တဲ့ဒီပြမနာရဲ့စကားပဲလို့ပြောရတော့အဲသူလည်းတကယ်ပြမနာဝါဒဟုတ်တာအဲ့ဒါဆိုလို့ရတော့ဗျာမဇ္ဈိမကဗျာမဇ္ဈိမဟိန္ဒူလေးပေါ့ဟိန္ဒူလေးသူ့အမေကတော့ဗုဒ္ဓဘာသာပါသူ့ဖေကတော့ဟိန္ဒူအဖြစ်ပါတော့အဲအဲ့လိုမျိုးလို့လုပ်တယ်ပေါ့ဒါအ
ไอ้ตัวซูลูดาก็ဖြင့်ဒါအကောင်းဆုံးလတ်လို့ခရင်ဘောအဲ့လိုမျိုးလို့တမနာတွေ့လို့ရှင်တော့အညာဆုံးခရင်မဲပေါ့တမမီရပဲအရာကြီးကိုစမြင်လာဆိုတော့ဒီနေ့ကတော့စက်တီရုပ်ပါကြီးကွာတဲ့ဆိုတာမျိုးပေါ့တော့အဲအဲ့လိုမျိုးလို့ဘုရားကိုပြောလိုက်တာဆိုတော့ဘုရားကပြောတယ်တဲ့အဲ့လိုပဲဒါလတ်ဆိုတာဘယ်ဟာလတ်ဖြစ်တယ်ပေါ့နော်အဲဆွေမျိုးဆိုတာဘယ်ဟာဆွေမျိုးဖြစ်တယ်ဥစ္စာဆိုတာဘယ်ဟာအဲ့ခါထားလေးကိုရုပ်ပြရတော့ဘယ်ဒါတော့ကြားဘူးပါလို့ပြောတယ်အဲအဲ့ဒီပြမနာပေါ့နော်မာဂန္ဒီဆိုမနာသိဘူးပြဘယ်သူလဲတော့မှတ်မိတော့မာဂန္ဒီပဲအဲအဲ့တော့တခါတည်းအဲသူကနေပြီးတော့ဒါကြားဘူးပါလို့ပြောကြားဘူးလို့ဆိုပြီးအိဗယ်ပြောပြတော့ပါဆိုတော့တကယ်တော့နိဗ္ဗာန်ပါရမဒုက္ခဘယ်လိုပဲပြောနိုင်ပါလားဟုတ်လားအဲနိဗ္ဗာန်ဟာမျက်စုံချမ်းသာဖြစ်ပါတယ်လို့ဆိုတာပြောနိုင်ဘူးပေါ့ပြောနိုင်တာဆိုတဲ့အခါကျဟိုတူပြောပြအရှင်မြတ်ပြောပြသမှာအိုးနဲ့ပြောနိုင်တယ်ဗျာနော်ပြောပြသမှာအိုးလို့ပြောတဲ့အခါကျတော့အားရဲမျက်စိမမြင်တဲ့လူတယောက်ကိုအတူများတူရနေပြီးတော့ဒီစုပ်ပြတ်နေတဲ့လက်ခုစုပ်ကြီးတို့ဘာတွေတို့တခါချုပ်ပြီးတက်လာသူ့ကိုပြလိုက်တာပေါ့ရအိုးကလေးတထည့်ဖြစ်တယ်ဒီအိုးကတိတ်ခေါင်းနဲ့အိုးနုနုညံ့ညံ့လေးပေါ့နော်အဲ့လိုပြောတဲ့ခါကျတော့အဲ့သူကလည်းပဲတခါအဲ့ဒါကိုဝုတ်ပြီးတာလူတွေတဲ့မှာငါဝုတ်ကဘယ်လိုဝုတ်ဘာညာလဲကြွားတယ်ကြွားတာဆိုတော့ကြွားတယ်ဆိုတော့လူရဲ့ရည်ကြတာပေါ့နော်အဲအဲ့လိုမျိုးလို့လူကြီးစရာဖြစ်အောင်ထောင်မှဒါဖြစ်ခါရတယ်ပေါ့ကိုယ်လည်းအဲ့ဒါသိတာဆိုတော့ဘယ်လိုသူပြောလိုက်လို့လွယ်ပါဘူးဒါပြောလို့ဘုရားနဲ့ပြောရဆိုရဲ့ညတော့အဲ့လိုပြောတဲ့ခါကျမှသူလည်းအဖျားရဲ့ဟာနောက်ကိုသူလိုက်လာတာဗျာတော့အဲ့အဲ့လိုဆိုတော့ဒါပါပြောကျင်တာတော့လို့ဆိုရင်တော့အဓိကတော့အဲကျုပ်တို့နိဗ္ဗာန်ဟာတကယ်ကိုအမြတ်ဆုံးချမ်းသာဖြစ်တယ်လို့ဆိုတဲ့ဟာကိုနားလေဘုရားဆိုလွယ်ပါမလားတော့လွယ်ပါဘူးဒီနေ့လူတွေအကုန်လုံးကိုပြောကြည့်ပါတော့လွယ်ပါဘူးဗျာတော့နိဗ္ဗာန်ကတော့ပဇတ်တပြားဟုတ်တော့မတန်ဘူးနဲ့တော့ပြောပြောပါပြောလို့ရတယ်တော့နိဗ္ဗာန်စားလို့ရတာမဟုတ်ဘူးစားလို့ရတာမဟုတ်ဘူးလေဘာလို့ရောဘာလို့ရောစားလို့ရတာဟုတ်တယ်အများဆုံးဆိုရတယ်မှာဘာမှကိုယ်ပြန်နေပူစင်တော့အဲ့လိုတော့ပြောမှာပေါ့တော့အဲ့တော့အဲ့ဒါမဖြစ်အောင်ပြုလို့ရတော့ပြေဘာလို့လမ်းကြီးကနေစပြီးကြလားသူတို့တရားဆွေးနွေးကြတိုင်းတရားဆွေးနွေးကြတိုင်းဟာဟောဒီနိဗ္ဗာန်နဲ့ဆက်လျင်းပြီးတကလားတခါတဲ့ကောင်းဆုံးလက်ဟာကောင်းဆုံးချမ်းသာဖြစ်တဲ့လက်ဟာနိဗ္ဗာန်ပဲလို့နိဗ္ဗာန်ပဲလို့ဆိုအောင်သူတို့ဒါပြောကြရမှာပေါ့နော်တမန်တကျော်သူတို့ကဟာငါတို့နိဗ္ဗာန်ချမ်းသာပါတယ်နဲ့ပြောတယ်ဆိုတော့လည်းပဲသူကဘယ်လိုလုပ်လဲမင်းညဘာမှမရှိတာကြီးလို့ဟုတ်တော့လားနော်သူကကြောက်မန်းကိုကြောက်တဲ့အခါကြောက်မန်းမှာ5ရက်ရလောက်ပါအဲနောက်ဆုံးပြကြတဲ့အခါကျတော့ကျောင်းဝဲရဲ့ဆရာတော်ကြီးကနေပြီးတော့ဆရာတော်ကြီးဆိုတတ္တရာဆရာတော်ပေါ့နော်အဲဆရာတော်ကြီးကနေရုပ်ကိုသူ့ရဲ့ဦးဇင်းနေနဲ့ကိုယ်ရည်နေနဲ့ခေါ်ပြီးရလာဘုရင်တော်ကဓမ္မယုံကြီးတဲ့မှာဘလဲပုတ်ကြီးတဲ့မှာရေးပြတာပေါ့ဗျာအရေးပြတဲ့ခါထားတော့မှတ်မိတော့ဗျာဆရာလေးပြောမှတ်မိပါတော့ဩပိဇံတိဝယံတိသာအတ္တနာတော်အာယံတိဩအတ္တနာတော်အာယံတိမမြင်ရရရကတိလာတယ်ဟုတ်တော့မမြင်ရရရကတိလာတာပေါ့အတ္တနာတော်အာယတိဥဇတိဝိယဝတိစာပေါ့နော်သူရတဲ့မမြင်ရရရကတိလာပြက်လဲပြက်တယ်လေဖြစ်လဲဖြစ်တယ်လေအဲ့လိုပြောတာအချက်စည်းလိုပါပဲတဲ့ဆိုပြောရတာပေါ့နော်ချက်စည်းကဘယ်ကလာပြီးလက်တာလို့လည်းမသိဘူးဒီချက်စည်းတွေလက်ပြီးတော့ဘယ်ဟူသွားတယ်လို့လည်းမသိဘူးပေါ့ဗျာဩဒါဖြစ်ဘာလို့ပြောတာနော်အဲ့နိဗ္ဗာန်ကိုသူပြောတာနော်ပြောသွားတယ်လို့မသိတာကြီးဘာလို့ပါတော့လို့ကျွတ်တော့ပြောရမှာပေါ့နော်ကဲအဲ့လိုမျိုးလို့ကျွတ်တော့ပြောလိုက်တယ်ဆိုတော့မှသူပဲနေလောက်ပါလေအဲ့ဆိုသူပြောတဲ့သူပြောချင်တဲ့နိဗ္ဗာန်ကတော့အဲ့ဒါပဲဗျာနော်အဲ့အဲ့လိုမျိုးလို့မဖြစ်ရအောင်ပေါ့နော်ကျွတ်တော့နေပြီးတော့တကယ်ကိုအဲ့နိဗ္ဗာန်ဆိုတာကိုပြီးပြီးပြင်းပြင်းကလေးနဲ့ထင်ထင်လင်းလင်းကလေးနဲ့လူတယောက်အနေနဲ့အဲ့ဒါကိုရောက်ကိုရောက်တဲ့နဲ့အမြတ်ဆုံးချမ်းသာဒါပဲဆိုတဲ့ဟာမျိုးကြီးရောက်ပေါ့ဗျာအဲဒါကျွတ်တို့ဆွေးနွေးကြရဖို့ရအတွက်လုံပန်းကြတဲ့လေလို့ဒီလိုမျိုးပြောရမှာပေါ့နော်အဲ့ဒါကိုရှင်တော့အဲဝါဆိုအခုလာမယ်ဝါဆိုလာပြည့်စေကျွတ်တို့ဘူးစချရအောင်နော်
ကဲအဲ့ဒါလေးကိုပဲကျုံတို့ကိုပြောလိုက်ပါတယ်ဗျာနော်ကဲဒါလေးပဲဝါသားတဲ့အထိပ်မှဖြစ်တယ်ဗျာတို့လည်းပဲတကယ်ကိုတို့ဖြစ်အလုတ်ကိုလုတ်ပဲလို့ဆိုတာပြောလို့စိတ်ထားနေရတဲ့ဟောပြတဲ့ဒီကံတို့ကြည့်ကြရအာဒုတာဒုတာ